ကျွန်တော်ဒီကားလေးကိုဝယ်ပေးပြစ်တုံးကအမှတ်တရလေးတစ်ခုကိုကျွန်တော်ပြောပြမယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီကားလေးကိုကျွန်တော်ပေါ့နော်ဈေးလေးလည်းတင်နေကားလေးလည်းအမှန်တကယ်ကောင်းတဲ့အတွက်ကြောင့်မို့လို့ပေါ့နော်ကျွန်တော်ကိုကားလိုက်ရှာပေးဖို့အကူအညီတောင်းနေလှိုင်သာယာအကိုတယောက်ကိုကျွန်တော်ဝယ်ပေးပြစ်ခဲ့တာပေါ့နော်ဆိုတော့ဒီကားလေးကိုကျွန်တော်ဝယ်ခင်မှာဆိုလို့ရှိရင်အရှိမအော်တိုမန်နူရဲ့အစုံပေါ့နော်ကျွန်တော်5-6စီးလောက်ကျွန်တော်ကြည့်ခဲ့ပြီးပါပြီမျိုးလုံးနဲ့မဝင်ကားလေးအဆင်မပြေတဲ့အတွက်ကြောင့်မို့လို့ပေါ့နော်ဆက်ရှာရင်းနဲ့မှာဒီကားလေးကိုကျွန်တော်တွေ့တာပေါ့နော်တွေ့တဲ့ခါကျတော့ဒီကောင်လေးက Suzuki 2006 model မန်နူရဲ့ကားကိုမှာပေါ့နော်ကားလေးတကယ်ကိုကောင်းနေအော်ဂျိုလီတိုင်းအပြည့်ဝကြံသေးတယ်ပေါ့နော်အဆွေးအနာစာတန်ကြီးလုံးဝကင်းပြီးအတိုက်ခိုက်ကင်းနေဘာမှထွေထူးပြောစရာမရှိဘူးပေါ့နော်လုံးဝတစည်းလေးလုံးနှီးပါပေါ့စင်းပြီးတော့ပေါ့နော်အောက်ပိုင်းအော်စီအတွင်းငန်းအော်စီရှော့ပေါင်းအော်စီပေါ့ဗျာလုံးဝဒီရှင်အုတ်တွေ nose cut တွေကုန်အော်စီကျန်ငင်းချီကျော်တွေကစဆေးလုံးဝမိုးနေတာပဲပေါ့နော်လုံးဝအော်ဂျိုလီအတိုင်းကြံနေတဲ့ကားလေးမို့လို့ကျွန်တော်ဒီကားလေးကိုကျွန်တော်ဝယ်ပေးလိုက်တာပေါ့နော်ဝယ်ပေးတဲ့အချိန်မှာဆိုလို့ရှိရင်ဒီကားအဲ့ဒီဝယ်ရတဲ့အကူကစီယန်ချပြီးအထိမျက်နှာမကောင်းတော့ကျွန်တော်အကူမျက်နှာမကောင်းတာကျွန်တော်သတိထားမိတယ်အခုအနေနဲ့ဘာအဆင်မပြေလို့လဲဒီကားကိုမကြိုက်ဘူးလားကျွန်တော်ပွင့်နေမိတယ်ပေါ့နော်မိတဲ့ခါကျတော့အဝယ်အကူကလည်းကားကိုမကြိုက်တာမဟုတ်ဖ ೇನೆ ပေါ့နော်သူ့ကိုကားလိုက်ရှာပေးတာတဲ့တရက်ထဲနဲ့ကားတွေ့သွားလို့ပေါ့နော်သူ့စိတ်ထဲမှာမတိမ်မကျဖြစ်တာပေါ့နော်ဆိုတော့ကျွန်တော်ကဘာဖြစ်တင်ညာဖြစ်တယ်ဆိုပြီးတော့ကျွန်တော် customer ကိုပြန်ပြောတာမျိုးလုံးဝမလုပ်ဖ ೇನೆ ပေါ့နော်ဘာလို့လဲဆိုတော့လေဒီ customer တွေစိတ်ထဲမှာကျွန်တော်ကိုယုံကြည်လို့လာတယ်ကျွန်တော်ကိုအပြည့်အဝယုံကြည်ပြီးတော့ကားကိုအပ်တယ်ဝယ်ခိုင်းနေဆိုတဲ့ခါကျတော့ပေါ့နော် customer တွေအဆင်မပြေတဲ့စိတ်တွေကိုကျွန်တော်တို့ကိုချင်းစားတယ်ဆိုတဲ့ခါကျတော့ပေါ့နော်ကျွန်တော်ဒီကိုခေါ်လာကိုကြီးလာအဲ့ဒါဆိုလားကျွန်တော်ဒီကားလေးကိုဘာလို့အကိုကိုဝယ်ခိုင်းတာလဲဆိုတော့အကိုကျွန်တော်တခြားလေးရှင်းပြပေးမယ်ဆိုပြီးတော့ကျွန်တော်ကားကိုတိတ်တိတ်ချာချာအသေးစိတ်လိုက်ပြတယ်ပေါ့နော်ဒီကားလေးကနောက်ကျန်းငင်းရဆိုအော်စေးတိုင်းရှိသေးတယ်ဆင်းနေရပဲအောက်ပိုင်းအောက်ထဲဒီ join နေဆိုလို့ရှိရင်ကျွန်တော်ဗီဒီယိုမှာပြထားတယ်တခြားလေးအနိကကြည့်လိုက်ခါးဆက်တွေမှာအဆွေးလုံးဝမရှိတဲ့အပြင်ကိုမှာပေါ့နော်ဖွေးနေရပဲတကြီးစပေါ်လုံးဝမရှိဘူးအရင်ကောင်းတယ်ပေါ့နော်ကျွန်တော်တခြားလေးရှင်းပြပေးတယ်ရှော့ဘောအုံနေဘယ်လိုမျိုးအနေထားရှိရဲဆိုတာလေးတွေအတွင်းငန်းလေးတွေရင်းအုပ်လေးတွေဘယ်လိုမျိုးရှိရဲဆိုတာဆိုတော့ကျွန်တော်တခြားလေးရှင်းပြပေးတယ်ပေါ့နော်တခြားရှင်းပြပေးပြီးတော့မှကျွန်တော် customer ကမျက်နှာလေးပြုံးသွားပြီး customer စိတ်ထဲမှာမတင်မကျဖြစ်နေရလေကြော့သွားပြီဆိုတော့မှကျွန်တော်ဒီကားလေးကိုစီယန်ထက်ချပေးလိုက်တာဖြစ်ပါတယ်ပေါ့နော်စီယန်ချကျွန်တော်ဝယ်ပေးပြီးတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ဝင်မချေခင်အရင်ဆုံးအပြင်စစ်ကျွန်တော်တို့စစ်တယ်ပေါ့နော်အပြင်စစ်တဲ့အခါမှာဆိုလို့ရှိရင်လည်းအပြင်စစ်ပြီးအကိုရီးယားကားလေးတကယ်ကောင်းနေအဆင်ပြေလို့ပြောတယ်ပေါ့နော်ဒါပေမဲ့ဝယ်သူစိတ်ချမ်းသာအောင်ဆိုပြီးတော့ကျွန်တော်တရားဝင်ထပ်ပြီးတော့စစ်ပေးတယ်ပေါ့နော်တရားဝင်စစ်တဲ့အချိန်မှာဆိုလို့ရှိရင်လေပေါ့နော်ကျွန်တော်လက်ချိတ်ပေးတယ်ချိတ်ပေးပြီးတော့ပေါ့နော်ကျွန်တော်သူကိုယ်တိုင်မတရားဝင်သွားစစ်တယ်ပေါ့နော်စစ်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့လေတရားဝင်စစ်ပြီးတဲ့အကိုကတော့မှကျွန်တော်ကိုဖုန်းဆက်ပြီးလမ်းပြောတယ်ညီလေးရှာပေးတဲ့ကားလေးကိုစစ်ကြတာအရင်သဘောကျတာပဲတဲ့ဒီနေ့စစ်တဲ့ကားထဲမှာညီကားလောက်ကောင်းတဲ့ကားတစ်စီးမှမတွေ့ဘူးဆိုပြီးတော့ပေါ့နော် feedback တောင်ပြန်ပေးတဲ့အထိကောင်းတဲ့ကားလေးတစ်စီးဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်စာချုပ်ချုပ်ပေးတဲ့အခါမှာဆိုလို့ရှိရင်လည်းကျွန်တော် Grandman ငွေချေစာချုပ်ချုပ်ပေးတယ်စာချုပ်ကိုလည်းကျွန်တော်ဖြစ်တယ်လို့စာချုပ်ချုပ်ပေးတာမဟုတ်ဘူးねပေါ့နော်ဒီမော်တော်ကားအရောက်ဝေးအတင်းကပေါ့နော်တရားဝင်တဲ့စိတ်တုံးတွေမှာပါတယ်ပေါ့နော်စာချုပ်တွေပါနေတခြားလေးချုပ်ပေးတယ်ပြီးတော့စာရွက်စာတမ်းကိစ္စတွေကျွန်တော်သူ့ကိုတခြားလေးရှင်းပြပေးတယ်အကုန်လုံးအလုံးစုံ customer စိတ်ကျဉ်နေသွားပြီစိတ်ရှင်းသွားပြီဆိုတော့မှကျွန်တော်ဒီကားလေးကိုဝယ်ပေးပြခဲ့တာပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်ကိုပေါ့နော်ဒါရေယုံကြီးနဲ့အလုပ်အပ်ပြီးတော့ကားလိုက်ရှာခိုင်းနေလိုင်တရာကအကိုအနေနဲ့လဲပေါ့နော်ဈေးလေးလဲတင်နေကားလေးလဲအမှန်တကယ်ကောင်းနေပေါ့နော်ကားကောင်းကားတန်လေးကိုရသွားတာဖြစ်တဲ့အတွက်ကြောင့်မို့လို့အကိုအနေနဲ့အများကြီးကျင်းနေမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကားအသစ်လေးနဲ့လဲစီးပွားရေးဒီထက်မကအများကြီးတိုးပါစေလို့ကျွန်တော်တခါရဲဆူတောင်းပေးပါတယ်ခင်ဗျာဆိုတော့ပေါ့နော်ကျွန်တော်ကိုဒါရေယုံကြီးနဲ့အလုပ်အပေးကြတယ်ကားလိုက်ရှာခိုင်းကြတယ်ကျွန်တော်ရဲ့အကိုတွေအမတွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တင်သမျှဗီဒီယိုတွေကိုလည်းပေါ့နော်ဒါအစင်မပြတ်ပဲအမြဲတမ်းကြည့်ရှုဝေဖန်သုံးသပ်ပေးကြတယ်ကျွန်တော်ညီကိုမိတ်ဆွေတွေအားလုံးကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကိုချမ်းမဖြစ်ပါတယ်အားလုံးမတတ်တာပါ